Okay ပါဒီနေ့တော့ကျွန်တော်တို့တခြင်းတွေကိုအတန်ဖြောင်းမယ်ပြီးရင်ကိုကအစိုးပြန်ထပ်မယ်ပြီးရင် post တင်မယ်ပေါ့နော်အဲ့ဟာလေးကိုကျွန်တော်လုပ်ကြည့်မယ် Okay အဲ့တော့ကျွန်တော်ထုံးစံနဲ့ကျွန်တော် bandlab ထဲကိုကျွန်တော်ဝင်လိုက်မယ်နော် bandlab ထဲကိုဝင်ပြီးသွားလို့ရှိရင်အပေါင်းလေးကိုကျွန်တော်တို့နှိပ်လိုက်မယ်နော်အပေါင်းလေးကိုနှိပ်လိုက်လို့ရှိရင်ဒီမှာနော် splitter ဆိုပြီးတွေ့လိုက်မယ်နော်ဒီ splitter ဆိုတာလေးနော်အဲ့ဒါလေးကိုကျွန်တော်တို့နှိပ်လိုက်မယ်Okay နှိပ်ပြီးဝိုင်း input sound အပေါင်းလေးကိုကျွန်တော်တို့နှိပ်မယ်အပေါင်းလေးမှာဆိုလို့ရှိရင်ဒါတော့ကိုယ့်ဖုန်းထဲမှာတော့ဒါကိုအတန်ဖြောက်ပြီးတော့ karaoke ဆိုခြင်းနဲ့တခြင်းတော့ရှိရမှာပေါ့နော်အဲ့ဒါမျိုးကျွန်တော်တို့ဒီမှာတော့ဘာညာပေါ့နော် copyright တွေပါလေကြောင်းကျွန်တော်ဒီမှာကျွန်တော်တခြင်းလေးကိုပဲအကြာနေမှာဆိုလို့အတူလေးပဲကျွန်တော်ဖြတ်ထားလိုက်တယ်နော်ကျွန်တော်အတူလေးကိုပဲကျွန်တော်ဒီမှာဖြတ်ထားလိုက်တယ်နော်အဲ့ဒါကိုကြိုက်တဲ့ဟာကိုကျွန်တော်ယူလိုက်မယ်ယူပြီးွားရင်သူကအချိန်တစ်ခုတော့ပေးရမှာပေါ့နော်အဲ့မှာဒီမှာကြာလာနိုင်မယ်ဒီမှာကြာလာတဲ့ခါကျလို့ရှိရင်ကိုကနားထောင်ခြင်းနဲ့နားထောင်ကြည့်ဗျာဒါတော့ original ရှင်ကျွန်တော် vocal ဖြောက်ခြင်းဒီကောင် mute လုပ်လို့ရတယ်ဒီကောင်ကိုပိတ်လိုက်လို့ရတယ်เนาะဒါတွေဘာမှမလုပ်နဲ့လောလောဆယ်ကတော့ကျွန်တော်အနေနဲ့ဆိုလို့ရှိရင်တော့ဒီကောင်လေးကိုကျွန်တော်တို့ဘာမှမလုပ်ဘဲနဲ့ရှင်ကျွန်တော်ကတော့ဒီမှာဘေးနားမှာဒီဟာလေးရှိတယ်အဲကောင်လေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်ရင် open in studio ဆိုပြီးတော့ကျွန်တော်တို့ဒီ studio တွေကိုကျွန်တော်တို့သွားလိုက်မယ်နော်သွားလိုက်လို့ရှိရင်ဒီလိုကြာလာနိုင်မယ်ကြာလာတဲ့အခါဒါတပုတ်လုံးသာကျွန်တော်တို့ကြာလာမှာဖြစ်ပါတယ်နော်အရှိကြီးတွေကျွန်တော်မလုပ်တော့ဘူးနော်အဲ့ကောင် okay ကျွန်တော်က vocal ဖြောက်မှာလေ vocal ဖြောက်မှာဖြစ်တဲ့အတွက်ကြောင့်ဒီကောင်ကို vocal ကိုကျွန်တော်တို့ mute လိုက်ထားတာမဟုတ်လေနော်ကျွန်တော်တို့တိုးထားရင်တိုးထားလိုက်ပါOkay အဲ့တော့ကျွန်တော်တို့ဖွင့်ကြည့်ရအောင် mute ပြီးသွားလို့ရှိရင် Okay အဲ့တော့ကျွန်တော်တို့အဲ့လိုရပါပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုလို့ရှိရင်အတန်ဖမ်းတော့မှာပေါ့နော်အတန်ဖမ်းတော့မယ်ဆိုတော့အပေါင်းလေးကိုကျွန်တော်တို့နှိပ်လိုက်မယ်အပေါင်းလေးနှိပ်ပြီးတော့ထိပ်ဆုံးက voice and audio ဆိုတာကိုယူလိုက်မယ် Okay အဲ့မှာကျွန်တော်တို့ကနော်မှာပါညာပေါ့ဗျာဟိုမှာ auto tune တွေပါသုံးကြည့်ဒီမှာ auto pitch မှာနော်ရွေးမယ်ရွေးပြီးမှာ chromatic လားနော် major လား minor လား major မှာ CD EFG အစရှိသဖြင့်ပေါ့နော်ကျွန်တော်အဲ့လိုမျိုးကျွန်တော်တို့ရွေးလို့ရမယ်နော်အဲ့တော့ကျွန်တော်ကတော့ဘာမှမရွေးတော့ဘူးနော် effect တွေပါလည်းပြီးမှထည့်မယ်ဒါပေမဲ့ plain ကိုပဲကျွန်တော်record ဖန်ကြည့်မယ်ပေါ့နော် Okay record ဖန်တဲ့နေရာမှာလည်းကျွန်တော်ကတော့ဒီ tablet ကဟို original နဲ့ tablet ဆိုတာနဲ့ပဲဖမ်းမှာပေါ့နော်တခြားဘာမှမလုပ်ဘူးလက်ချက်လည်းမသုံးတာပဲနဲ့နော်ဖမ်းကြည့်မယ်Okay 1 2 go Okay အဲ့ဒါလေးကိုကျွန်တော်တို့ဘာနော်စာသားလေးရလွယ်နေတာပေါ့ဗျာဒါလေးပါတော့အများကြီးကျွန်တော်လုပ်နေမှာပါကျွန်တော်ဆိုတော့အဲ့တော့ကျွန်တော်လည်းပြန်ဖွင့်ကြည့်မယ်နော်အတန်လေးနဲ့ကြည့်ပြီးတော့ဖွင့်ကြည့်အောင် Happy Okay Okay သမီးတွေဖြစ်ကုန်Okay ကျွန်တော်အမှ effect လေးတွေကျွန်တော်ပေးကြည့်မယ် effect လေးတွေစမ်းပြီးတော့ကျွန်တော်ပေးကြည့်မယ်ဆိုရင်နော်ကိုကြိုက်တဲ့ effect ပေါ်မှာ training တွေရှိမယ်နော်vocal ရှိမယ် vocal မှာကျွန်တော်ဆင်ပြေဟာတခုကျွန်တော်ရွေးပြီးတော့ပေးကြည့်လိုက်မယ်နော်အဲ့တော့ပေးပြီးတော့ကျွန်တော်တို့ဖွင့်ကြည့်လိုက်မယ်
နောက်က noise ရတော့မှဆရာသမားနှောက်ရှက်နေလို့ပေါ့နော်ကိုဖတ်နေကိုကျွန်တော်ဖမ်းမယ်ဆိုလို့ရှင်တော့ဒါ noise skin ဆင်ပြီးတော့လုံးဝစိတ်ငြိမ်တဲ့နေရာမှာဟိုဖမ်းပေါ့အဲ့ဒါမှမဟုတ်ဘူးဆိုလို့ရှင်တော့ကျွန်တော်တို့ဒီတခြား plugin ဘယ်လိုပြောမလဲတခြားဒီ third party sound card ကလေးပေါ့နော်ဒီ tablet ပဲ phone မဲ့အစားရှိတဲ့ဖြင့်သုံးလို့ရတဲ့ sound card ကလေးနဲ့ကျွန်တော်တို့စုံပြီးတော့သုံးကြည့်ပေါ့နော်အဲ့လိုမျိုးဆိုရင်တော့အဆင်ပြေသွားမှာဖြစ်ပါတယ်ခင်ဗျဒါကတော့ကျွန်တော်တို့ဒီမှာပြီးသွားရင်ကျွန်တော်တို့ဒီကောင်းကိုကျွန်တော်တို့ကokay လောက်ပြီးသွားရင်ကိုယ့်ဘက်ကိုမှ amazing စီပါလောက်ပါညာပေါ့နော်ကိုယ့်ဘက်ကိုအတန်တွေပဲချိန်ညှိပြီးသွားပြီဆိုလို့ရှိရင်တော့ post တင်ခြင်းနေဆိုရင်ကျွန်တော်ဒီမှာဒီဘက်ဘေးမှာနော်ဟိုလေးရှိတယ်အဲ့ကောင်လေးအဲ့မှာဆိုကျွန်တော် save လုပ်မှာ publish လုပ်မှာ publish လုပ်မယ်ဆို publish ကိုကျွန်တော်နှိမ့်နေမယ်ဒါကတော့ post publish လုပ်ရတာပါဗျာသူ့ရဲ့ဒီ bandlab ရဲ့ဒီ social platform ပေါ်မှာပေါ့နော်ကျွန်တော်တင်မယ်အဲ့မှာ cover ဆိုလို့ရှိရင် cover တခုခုကျွန်တော်တို့ရွေးကြလိုက်မယ်နော်ကိုကတော့ကိုဘန်ကို style နဲ့ plan နဲ့ရိုက်ပေါ့ဗျာကို cover up ပေါ့နော်ကျွန်တော်ရှောက်ပြောနေအဲ့မှာဒီမှာနာမည်ပေးမယ်နော် description မှာရှောက်ရေးမယ်ပြီးသွားရင်ကိုယ့်တချင်းကပါလဲပေါ့နော်ရှောက်ကြည့်ပေါ့ဗျာနော်ပြီးသွားလို့ရှိရင်ဒီမှာ publish ဆိုတာလေးကိုကျွန်တော်နှိပ်လိုက်လို့ရှိရင်ကျွန်တော်ကတော့ publish မလုပ်တော့ဘူးနော် publish ဆိုတာလေးကိုကျွန်တော်နှိပ်လိုက်လို့ရှိရင်နှိပ်လိုက်မယ်ဗျာမတူးပါဘူးနော်ဒီမှာokay နော်ထွက်သွားပြီနော်ဒီကောင်ကျွန်တော်ဒီမှာ boost လုပ်မှာလားပေါ့နော်ဒီမှာပို့ပြီးတော့တည်နေအောင်ဆိုရှင် boost လုပ်မှာလားဘာညာတွေပတ်စံပေးပြီးလုပ်အောင်ပါဗျာဒီမှာ comment တွေ like တွေဘာညာတွေပဲပေးလို့ရပါပြီနော်ဒါပြန်တော့ဖွင့်ကြည့်မယ်ဆိုရင်နော်အဲ့ပဲရောက်သွားမလဲဆိုလို့ရှိရင်ကျွန်တော်တို့ကနော်ဒီမှာဒီထိတ်ဆုံးမှာပေါ့နော်ဒီလိုပဲ post နေရာမှာကျွန်တော်ရောက်သွားမှာပေါ့နော်ကျွန်တော် post ကိုကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်ဒီမှာနော်ဒီကောင်ကဒီထဲမှာနော်ဒီမှာဒီထဲရောက်ပါပြီဒီမှာဘာညာပေါ့နော်ဒါကတော့ကျွန်တော်ဒီမှာ tutorial လုပ်ဖို့အတွက်လုပ်ထားတဲ့ဟာလေးဆိုတော့နော်ဒီမှာနားထောင်သူတယောက်ဘူးဆုံးမှာလားဘာညာပေါ့နော်ဒီဟာလေးရောက်ပါပြီဒီမှာဒါတော့တုံးစံလိုက်ကျွန်တော် post ပေးပါလေလို့ရတယ်မှာကိုကြိုက်တဲ့ဟာကိုလည်း follow လုပ်လို့ရတယ်ကိုယ့် account လည်းဘူးဆုံးမယ်ဘာညာပေါ့နော်လုပ်ချင်လုပ်လို့ရတာပေါ့နော်ကျွန်တော်မိတ်ဆွေတို့နဲ့ bandlab သုံးတယ်ဆိုလို့ရှိရင်ကျွန်တော် follow လုပ်လို့ရပါတယ်ဗျကျွန်တော်လည်းပြန်ပြီးတော့ follow ပေးပါမယ်ကျွန်တော်မှာနောက်တစ်ကောင်ရှိသေးတယ်ဒီကောင်ကတော့ဒီဟာလုပ်ဖို့အတွက်ဆိုပြီးကျွန်တော် account တစ်ခုတိတ်ဆောက်ပြီးတော့လုပ်လိုက်တာပေါ့နော်အဲဒီကောင်လေးကိုကျွန်တော် link မှာ description မှာကျွန်တော်နှစ်ကောင်လုံးကိုကျွန်တော်ချထားပေးမယ်ဖြစ်ပါတယ်ခင်ဗျအမေစုတို့အနေနဲ့ follow လုပ်ပြီးရင် comment လေးကျွန်တော်ရေးထားပေးပါကျွန်တော်လည်း follow ပြန်ပြီးတော့လုပ်ပေးပါမယ်ဗျအားလုံးပဲ thank you ပါဗျာ